မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ရခိုင်ဒေသရှိမြစ်တီလူမျိုးဘာသာခွဲခြားခြင်းမပြုဘဲကာကွယ်စောင့်ရှောက်မိဟုအေအေရှင်းလင်းတဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်အမျိုးသားအဖွဲ့ချုပ် UNLA အေအေအစိုးရအဖွဲ့အနေနဲ့အာရကဒေသတွင်မြစ်တီလူမျိုးဘာသာဝင်နောက်ခံရှိသည့်ဖြစ်စေခွဲခြားဆက်ဆံခြင်းမပြုလို့ပဲကာကွယ်စောင့်ရှောက်သွားမည်ဖြစ်ကြောင်းအေအေပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခကပြောပါတယ်UN လူခွင့်ရေးကော်မရှင်နာရဲ့ပြောဆိုချက်များအားတုံ့ပြန်စင်မှာသတင်းစကားပါခြင်းဖြစ်ပါတယ်။ AB 19ရက်ကကုလသမဂ္ဂလူခွင့်ရေးကော်မရှင်နာဘော့ကာတတ်မှရခိုင်ပြည်စစ်ရေးနိုင်ငံရေးနဲ့အတိုင်းအဝိုင်းများကြားဆက်ဆံရေးအခြေအနေများနဲ့ဆက်ဆက်ပြီးသတင်းစာရှင်းလင်းပွဲလုပ်ခဲ့ရမှာထုတ်ပြန်ချက်မှာပါတဲ့အချက်များမှားယွင်းနေကြောင်း AA ပြောရေးဆိုခွင့်ရှိသူကရှင်းလင်းခဲ့ပြီးဗတ်လိုက်သောဆွတ်ဆွဲချက်များအပြင်အဖြစ်ရမှန်ကိုဖုံးကွယ်ရန်စ조사ခြင်းများရှိနေသည်ဟုပြန်လည်ရှင်းလင်းပါတယ်။ရခိုင်ပြည်ဟာအဖွဲ့အစည်းများစွာပါဝင်တဲ့စစ်မြေပြင်ပြန်ဖြစ်လာပြီးအရက်သားများမှကြီးမားသောဆုံးရှုံးမှုများပေးဆက်နေရပြီးမွတ်စလင်များဟာပိုအန်ရီကြားရောက်နေသည်ဆိုသည့်အချက်မှအဖွဲ့အစည်းများစွာဟူသည့်ကော်မရှင်နာအနေဖြင့်ပို၍ထင်ရှားစွာဖော်ပြရန်လိုအပ်ကြောင်းဦးခိုင်ဒုက္ခကပြောပါသည်ရခိုင်စစ်ပွဲများမှာအေအေနဲ့စစ်ကောင်စီတပ်တို့ကြားသာဖြစ်ပေါ်ခဲ့တဲ့တိုက်ခိုက်မှုများဟာယခုခါစစ်ကောင်စီရဲ့ပြဿနာဖန်တီးမှုကြောင့်မွတ်စလင်အဖွဲ့များဖြစ်သော ERSA ERSA ပြင်တခြားသောမွတ်စလင်လက်နက်ကိုင်များခေါင်းထောင်ပေါ်ထွက်လာခြင်းဖြစ်ကြောင်းအေအေတာဝန်ရှိသူကပြောပါရယ်ထို့သို့ပြောကြရမှာအထက်ပါအဖွဲ့များကိုအစွန်ရောက်အဖွဲ့များဟုဖော်ပြထားပါရယ်တပတ်မှာစစ်ပွဲရဲ့တန်းကိုခန်းစားရသူများတွေမှာမွတ်စလင်အတိုင်းဝိုင်းကိုသာပို့အလေးပေးဖော်ပြခြင်းဟုလည်းတခြားသောဒုက္ခခန်းစားနေကြရသူများအားလက်လူရှူရာရောက်ကြောင်းထောက်ပြပါရယ်UNLA AA ရဲ့မှတ်တမ်းများအရ2023ခုနှစ်နိုဝင်ဘာ23ရက်ကတကြောပြန်စစ်ပွဲများစတင်ပြီးမှမလ21ရက်နေ့စစ်ပွဲကြောင့်တည်ဆုံးသူ189ဦးဒဏ်ရာရသူ468ဦးတို့အနက်မှာမွတ်စလင်အတိုင်းဝိုင်းနဲ့မှ25ရာခိုင်နှုန်းအောက်မှသာရှိပြီးရခိုင်နယ်တခြားလူမျိုးစုများမှ80ရာခိုင်နှုန်းအထက်ရှိတယ်လို့အသိပေးပါရယ်ရင်းသည့်စစ်ကောင်စီမှမွတ်စလင်များထက်ရခိုင်လူမျိုးများကိုဥတီတိုက်ခိုက်နေခြင်းဖြစ်ကြောင်းဦးခိုင်ဒုက္ခကပြောပါရယ်ထိုနည်းတူပင်10နှစ်ခွန် operation စတင်ပြီးမှယခုဘူးတီတောင်တပ်နယ်တိုက်ပွဲမပြင်းထန်မီအချိန်မလ21ရက်နေ့တိုက်ပွဲများကြောင်းထွက်ပေါ်လာခဲ့ပြီးစစ်ဘေးဒုက္ခသည် IDP အခြေအတွက်3သိန်းကျော်မှမွတ်စလင်အခြေအတွက်15ရာခိုင်နှုန်းပါဝင်ပြီး85ရာခိုင်နှုန်းမှရခိုင်လူမျိုးများနှင့်မွတ်စလင်မဟုတ်သောကျန်ဒေသခံလူမျိုးများသာဖြစ်ကြောင်းဦးခိုင်ဒုက္ခကပြောကြားပါရယ်ထို့ကြောင့်ကုလကော်မရှင်နာရဲ့ထို့ကဲ့သို့ညွှန်းဆိုချက်ဟာမြေပြင်ပကတိအခြေအနေအချက်လက်များနဲ့လွဲချော်နေပြီးတဖက်တည်းဗလိုက်မှုသာဖြစ်တယ်လို့ဥခိုင်ဒုက္ခကပြောပါရယ်ပို၍အခြေအနေဆိုနေဒီမှာမွတ်စလင်များအား10နှစ်ခွန်မှာဖွဲ့စည်းတခုတည်း2010ခွန်မှာအဖွဲ့စည်းတခုတည်းမှသာဦးတည်တိုက်ခိုက်ပြီးယခုအချိန်မှာတော့မွတ်စလင်များအားတပ်ဖြတ်ခဲ့သောမှတ်တမ်းရှိသည့်လက်နက်ကင်အုပ်စုနှစ်ခုကြားမှပိတ်မိနေပါရယ်ကျွန်တော်တို့အနေနဲ့မွတ်စလင်များကိုနောက်တစ်ချိန်ဥတီတိုက်ခိုက်မှုခွင့်မပြုနိုင်ပေဆိုသည့်ဖော်ပြချက်ဟာအေအေကိုစစ်ကောင်စီနဲ့ကျင့်ဝတ်ဂုဏ်သိက္ခာအရာတဒန်းနေထားပြောကြားခြင်းဟာလွန်စွာလွဲမှားသောစဉ်းစားချက်ဖြစ်ကြောင်းဥခိုင်ဒုက္ခကပြောပါရယ်အကြမ်းဖက်စစ်ကောင်စီဟာလွန်ခဲ့သောဆယ်စုနှစ်များစွာကတည်းကရခိုင်လူမျိုးများအပါအဝင်ဒေသရှိမွတ်စလင်များကိုလူမျိုးရေးဘာသာရေးအရပြစ်မှတ်ထားကာအပြစ်မဲ့ပြည်သူများအားရာထောင်ချီအောင်တပ်ဖြတ်ခဲ့တဲ့အကြမ်းဖက်အဖွဲ့အစည်းတစ်ခုဖြစ်ကြောင်းထို့ကဲ့သို့တပ်ဖြတ်မှုများထဲမှာ2010ခုမှာအစိုးရဆုံးဖြစ်ခဲ့ပြီးယနေ့တိုင်းနိုင်ငံတကာရာသွေယုံ ICJ မှာလူမျိုးတုံးတပ်ဖြတ်မှုဆွဆွဲချက်ဖြင့်အမှုရင်ဆိုင်နေရဆဲဖြစ်ကြောင်းဥခိုင်ဒုက္ခကပြောပါရယ်လက်ရှိကာလမှာလည်း ICJ ကချမှတ်ထားတဲ့ဂျားဖြတ်အမိန့်များကိုလိုက်နာရဲပြက်ကွက်နေသည့်အပြင်မွတ်စလင်များအားပြစ်မှတ်ထားတပ်ဖြတ်နေဆဲလည်းဖြစ်တယ်လို့ထောက်ပြပါရယ်တဖက်မှာအီအီဟာရခိုင်ပြည်ရှိလူမျိုးဘာသာအုပ်စုတိုင်းကိုအကာအကွယ်ပေးရန်ရက်တီဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုဖြစ်ပြီးမြစ်တီအပြစ်မဲ့မွတ်စလင်အရက်သားကိုများရည်ရွယ်ချက်ရှိရှိဥတီတပ်ဖြတ်ခဲ့ခြင်းမရှိကြောင်းဥခိုင်ဒုက္ခကပြောကြားပြီးနောက်နောက်မှလည်းမွတ်စလင်များအပါအဝင်ရခိုင်ပြည်တွင်ပြည်သူများအားလုံးကိုထိရောက်စွာအကာအကွယ်ပေးသွားမည်ဟုထပ်လောင်းအသိပေးပါသည်ထို့ပြင်ကုလကော်မရှင်နာရဲ့အထက်ပါပြောကြားချက်ထဲမှာ ERSA, ERE, ISO ကဲ့သို့အစွန်ရမွတ်စလင်လက်နက်ကိုင်အဖွဲ့များရဲ့အပြစ်မဲ့ရခိုင်မွတ်စလင်နဲ့လူနည်းစုပြည်သူများအားတပ်ဖြတ်မှုများဇက်တိုက်ကျူးလွန်နေသည်ကိုဖော်ပြမထားသည်မှာအံ့ဩဖွယ်ဖြစ်သောလူအချက်ဖြစ်သည်ဟုလည်းဥခိုင်ဒုက္ခကပြောပါရယ်။ရခိုင်ပြည်မြောက်ဘက်ဘူးတီတောင်မြို့နယ်နဲ့မောင်တော်မြို့နယ်ဆက်ဆက်နေမြေတဝိုက်ရဲ့လက်ရှိအခြေအနေမှာ ERE, ERSA, ISO တို့အပြင်တခြားသောဒေသခံလက်နက်ကိုင်မူရစ်ကိုင်များမှအရက်သားပြည်သူများကိုဖမ်းဆီးတပ်ဖြတ်မှုများအမြဲဖြစ်ပျက်နေပြီးဒေသရင်းတည်ငြိမ်မှုကိုချိန်ချောက်လျက်ရှိတယ်လို့အသိပေးကြောင်းသိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြောက်ရီမြို့အနီးတစ်ဝိုက်လက်ခတ်တောင်၄ကီကော့နဲ့ဖလူဘက်ကိုစစ်တပ်ကမနေ့ကညပိုင်း၄ချောင်းဖြင့်အကြိမ်ကြိမ်ပုံကျဲပြီးပောက်ကွဲတံများမဲဆောက်ဘက်ခြမ်းမှကြားရတဲ့သတင်းကိုတင်ဆက်ပေးပါမယ်။
ကရင်ပြည်နယ်မြောက်ရီမြို့အနီးတစ်ဝိုက်နှင့်လက်ခက်တောင်ဒေသကိုအကျန်းဖက်စစ်တပ်ကမနေ့ကညပိုင်းမှာလေကြောင်းဖြင့်အကြိမ်ကြိမ်ပုံချနေပြီးပောက်ကွဲတံများကိုမဲဆောက်ဘက်ခြမ်းမှကြားရကြောင်းဒေသနေပြည်သူများကပြောဆိုပါရယ်။အေဗီလာ၂၅ရက်နေ့ည၇နာရီ၄၆မိနစ်ခန့်ကစတင်ကမြောက်ရီမြို့အနီးတစ်ဝိုက်လက်ခက်တောင်ဒေသ၄ကီကောဒေသနှင့်ဖလူစကန်ဘက်ကိုအကျန်းဖက်စစ်တပ်ကလေကြောင်းဖြင့
မနေ့ကညစေနိုင်46မိနစ်မှာလေးကေကော်ဒေတာကိုဘုံဒီရှိလုံးညစေနိုင်46မိနစ်မှာဖလူစကန်ဘက်ကိုဘုံဒီနှလုံးလက်ကတောင်ဒေတာကိုညစေနိုင်50မိနစ်မှာဆေနိုင်59မိနစ်မှာဘုံဒီ16လုံးကျဲချခဲ့ကြောင်းထို့ပြင်လေးကေကော်ဒေတာကိုညစေနိုင်50မိနစ်မှာဘုံဒီ6လုံးကျဲချခဲ့ကြောင်း ဖလူစကန်ကိုညစက်တနိုင်၅မိနစ်နဲ့ညစက်တနိုင်၄မိနစ်မှာဘုံဒီဆက်တုံးလို့မြောက်ရီမြို့အနီးစက်တနိုင်၁၂မိနစ်ခန့်မှာဘုံဒီဆယ်လုံးကျဲချတိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။လေရင်ကတော့ဝဲနေတော့မယ်ဘုံဒီတွေဘလောက်တောင်ယူလာပြီးကျဲချနေလဲမသိဘူး။ဒီနေ့ည8:00နာရီဆိုမဲ့ထင်ပါတယ်ဘုံကျဲတာခတိုင်းချက်လို့မဟုတ်မိုးလင်းတဲ့အထိကျဲချနေမဲ့ထင်တယ်ဟုတေးသားနေပြည်သူတို့ကပြောဆိုပါ
ညစက်တနိုင်20:34မိနစ်ညစက်တနိုင်20:35မိနစ်ညစက်တနိုင်35:36မိနစ်ညစက်တနိုင်39:09မိနစ်တို့မှမြောက်ရီမြို့အနီးတစ်ဝိုက်နှင့်လေကီကော်ဒေတာကိုအကျန်းဖက်စစ်တပ်ကဘုံဒီ90ကျော်ခန့်ထပ်မံကျေးချတိုက်ခိုက်ခဲ့ကြောင်းသိရပါသည်။ ညရီမြို့ပြင်ရှိဆွေရော်ကုန်းတောင်ချီမှာလည်းမနေ့ကညပိုင်းမှာတိုက်ပွဲများဖြစ်ပွားနေကြောင်းဒေသခံပြည်သူများ၏ပြောဆိုချက်များအရသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မရရတွေ့ဗိုလ်မှူးတပ်နိုင်စိုးအသက်ခံရပြီးနောက်စစ်ကောင်စီကခြေရွာများကိုလက်နက်ကြီးဖြင့်ပစ်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။မရရမြို့နယ်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝေဗိုလ်မှူးတပ်နိုင်စိုးပြစ်ခတ်
ပြည်ခဲခံရပြီးတိစုံငယ်ချင်းဖြစ်ပါရီ၎င်းတို့တုံးဦးပြည်ခဲခံရပြီးနှစ်ဦးတိစုံကြောင်းဒေသခံများကပြောတော်လဲအတိစိတ်ကိုအတိမပြုနိုင်မီဘုံမူတန်နိုင်စုတိစုံသွားကြောင်းကိုအတိပြုချက်ရရှိထားပါရီ ဘုံမူတန်နိုင်စုပြည်ခဲရှင်လင်းခရယာပြီးနောက်စစ်ကောင်စီဟာမရီယာမြို့စစ်တပ်ကောင်မဏီ၍ခြေရွာများဘက်ကိုလက်နက်ကြီးများပြစ်ခတ်တိုက်ခိုက်နေကြောင်းဒေသခံများကပြောပါရီဘုံမူတန်နိုင်စုဟာစစ်ကောင်စီရဲ့မရီယာမြို့နယ်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ကိုအဓိကဦးဆောင်သူဖြစ်ပြီးစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ရလဲပယ်ရေးအဓိကမောင်းနေနေသူဖြစ်ကြောင်းဒေသခံတော်လှန်ရေးအင်အားစုများကပြောပါရီ ၎င်းပြစ်ခတ်ခံရမှုပေါ်စစ်ကောင်စီဟာဒေါသအလွန်ထွက်နေပြီးလုံခြုံရေးအထူးတင်းကျပ်လိုက်ကအရက်သားများအားဖမ်းဆီးစစ်ဆေးမှုများပြုလုပ်နေကြောင်းဒေသခံများကပြောပါရီ။မန္တလေးမြို့နယ်ဟာစစ်ကောင်စီတော်လှန်ရေးအားကောင်းတဲ့ဒေသဖြစ်ပြီးတိုက်ပွဲများလည်းမကြာခဏဖြစ်ပွားနေပါရီ။ဘုံမူတန်နိုင်စုပြစ်ခတ်ရှင်းလင်းခံရမှုနဲ့ပတ်သက်၍တော်လှန်ရေးအင်အားစုများကတရင်ထုတ်ပြန်ထားသည်ကိုမတွေ့ရှ